အားလုံးပဲမင်္ဂလာပါကျွန်တော်တို့ပထမမြန်မာနိုင်ငံတော်ဖြစ်ခဲ့တဲ့ပကံဆိုတာနဲ့လူတိုင်းသိပြီးဖြစ်မှာပါပကံပြည်ဆိုတာကတ္တမဖျားရှင်လက်ထက်မှာပနပလာတဂေါရမဖျားရှင်လက်ထက်မှာတပ္ပဒေတာတမှုရရဲ့မင်းလက်ထက်မှာယုံလိုကျွန်းပြူမင်းတိလက်ထက်မှာအရိမရနာတီလေကျော်မင်းလက်ထက်မှာတီပစ္စယတိမ့်တိုက်မင်းလက်ထက်မှာတမ္ပဝရီနိုထာမင်းစောလက်ထက်မှာဘောကာယာမတီယိုပြင်းမင်းလက်ထက်မှာပကံရဲလို့တွင်ခဲ့ပါတယ်ပကံရာဇဝင်ကိုပြောရင်ဒုတ်ထန်းဓာထန်းပြီးပြောရတယ်လို့ဆိုလို့ရှိပါတယ်ကျွန်တော်ကတော့စာအုပ်ထန်းပြီးပြောပါမယ်အခုပြပြနေတဲ့အကြောင်းအရာတွေကိုတွင်တင်းတိုက်ဝင်မဟာစီတူဦးထွန်းညိုရဲ့တွင်တင်းမြမရာဇဝင်တစ်ကကိုကားပြီးပြောတာပါစာအုပ်ထန်းပြီးပြောတာပေါ့ဗျာပကံရာဇဝင်မှာပကံမင်းဆက်55ဆက်လို့အချို့ရာဇဝင်ဆရာတွေကပြောကြပါတယ်သူတို့ကလောင်းစစ်သူမင်းဤသားမင်းရှင်စိုးကိုထက်သွင်းမြည်တွေ့ကြလို့ပါသူ့ကိုထက်သွင်းရည်တွေ့ရင်တော့မင်းဆက်က56ဆက်ဖြစ်ပါတယ်ဘာကြောင့်အချို့သမိုင်းဆရာတွေကမင်းရှင်စိုးကိုထက်သွင်းမြည်တွေ့လဲဆိုရင်နန်းတက်တူလိုပဲဖြစ်ပါတယ်နန်းတက်ကတည့်ရပဲရှိတာပါမြမရာဇဝင်မှာနန်းတက်အတူဆုံးပြင်ပါအဲ့ဒါကိုဗီဒီယိုအတူလေးတစ်ခုလုပ်ပါဦးမယ်ဒါကြောင့်ပကားရန်ဇဝင်မှာမင်းဆက်က56ဆက်မဟုတ်ပဲ55ဆက်လို့ဆိုကြတာပါကျွန်တော်ထမ်းပြောတဲ့စာအုပ်ထဲမှာတော့56ဆက်ပါအဲ့ဒီ56ဆက်ထဲမှာလူဝင်စားပြီးပကံမှာမင်းကြီးဖြစ်တဲ့မင်းဆက်3ပါး3ဆက်ရှိပါတယ်ဒါကတော့တမှုတရမင်းနိုထာမင်းစောကြစွာဟူ၍တယောက်တည်း3ချိန်ပြူမင်းထီတီလေကြောင်ထီလိုက်ရှင်ဟူ၍တယောက်တည်း3ချိန်စလီငခွေကလကြနေရတရားပတိဟူ၍တယောက်တည်း3ချိန်တိုင်မင်းဖြစ်တယ်လို့ရာဇဝင်ဆရာတွေကဆိုထားပါတယ်ဒါကပကံရာဇဝင်မှာထူးခြားတဲ့အဆိုပါဒီဗီဒီယိုလေးကတော့ပကံမင်းဆက်56ဆက်ကိုတင်ပြတော့မှာဖြစ်ပြီးထူးခြားထင်ရှားတဲ့မင်းတွေအကြောင်းကိုတော့တသက်ဗီဒီယိုလေးတွေလုပ်ပြီးတင်ဆက်တော့မှာဖြစ်တဲ့အတွက်အားပေးကြည့်ကြပါဦးခင်ဗျာပကံမင်းဆက်ရဲ့ပထမဆုံးမင်းကတော့တပုဒ္ဓိယမင်းဖြစ်ပြီးသူ့အကြောင်းကတော့သိချာမသိရပါဘူးတီခိတ္တရာမင်းဆက်လို့ဆိုထားပါတယ်သူ့လက်ထက်မှာတော့ပကံပြည်မှာငှက်ကြီးဝက်ကြီးကြားနဲ့ရှူရန်ကြီးတို့ကြီးစိုးနေရအဲ့အရာတွေကိုနှိမ့်နှင်းပေးတဲ့ပကံရဲ့တတိယမြောက်မင်းဆက်ဖြစ်တဲ့ပြူမင်းထီကိုတပည့်တော်နဲ့ပေးစားပြီးအရှိအန်နှင်းထားတာပါသူကတော့ပြူမင်းထီကိုအရှိအန်နှင်းပြီး3နှစ်အကြာအိမ်နှိမ့်33နှစ်စီးစိမ်45နှစ်တက်တော်89နှစ်မှာကံကုန်ပါတယ်နေနံတော်ကတော့တနင်္ဂနွေလာပါအဲ့ဒါနဲ့အရှိမင်းပြူမင်းထီကနမ်းမတက်သေးပါဘူးသူ့ဆရာဖြစ်ခဲ့မှုတဲ့ရှင်ရသေးကိုလူထွက်စီပြီးမင်းပြုတ်ခိုင်းပါတယ်နောက်မှထိုမင်းကိုရတိကြောင့်မင်းကိုခေါ်ကြတာပါပကံရဲ့ဒုတိယမြောက်မင်းဆက်ဖြစ်ပါတယ်သူကဘရင်ဆိုပေမဲ့ကြရုပ်ပါပဲအရှင်မင်းကပဲပြည်သေးကြီးကိုစီမံတာပါရတိကြောင့်မင်းဟာအိမ်နှိမ့်91စီးစိမ်15နှစ်တက်တော်106နှစ်မှာအနိစ္စရောက်ပါတယ်နန္ဒတော်ကတော့တင်လာတာပါအဲ့ဒီနောက်မှပကံမင်းဆက်တတိယမြောက်မင်းဆက်ဖြစ်ပြူမင်းထီနန်းတက်ပါတယ်သူ့နောက်ကျောင်းတဲ့ရာဇဝင်ကိုတော့နောက်မှတတ်ပြောပါမယ်ပြူမင်းထီမင်းကအိမ်နှိမ့်35နှစ်စီးစိမ်95နှစ်တက်တော်130အရောက်မှာအနိစ္စရောက်ပါတယ်နန္ဒတော်ကအင်္ဂါသားပါပြူမင်းထီနန်းတဲ့နှစ်ကတော့တက္ကရာ89ခု AD 169ခုနှစ်ပါတက္ကရာ164ခု AD 242ခုနှစ်မှာပြူမင်းထီသားတော်ထီမင်းရင်နန်းတက်ပါတယ်အိမ်နှိမ့်90စီးစိမ်50ခုတက်တော်109နှစ်မှာအနိစ္စရောက်ပါတယ်နန္ဒတော်ကတော့ဘုဒ္ဓဟူသားပါတက္ကရာ221 AD 299ခုနှစ်မှာသားတော်ရီမင်းပိုက်နန်းတက်ပါတယ်အိမ်နှိမ့်90စီးစိမ်20တက်တော်85နှစ်မှာအနိစ္စရောက်ပါတယ်နန္ဒတော်ကကျတာဝလေးပါတက္ကရာ286ခု AD 324ခုနှစ်မှာသားတော်ပိုက်သေးလေမင်းဖြစ်ပါတယ်အိမ်နှိမ့်14စီးစိမ်20တက်တော်62နှစ်မှာအနိစ္စရောက်ပါတယ်နန္ဒတော်ကတော့ကျတာဝလေးပါတက္ကရာ266ခု AD 344ခုမှာညီတော်တေလေကြောင်မင်းဖြစ်ပါတယ်ဒီမင်းလက်ထက်မှာအိမ်တွင်းမင်းမဂီတီနတ်ဝဲမောင်တဲ့နတ်တို့ရာဇဝင်စခဲ့ပြီးပုပ်ပားကိုအပိုင်စားပြီးတော့မူပါတယ်ဒီမင်းဟာအိမ်နှိမ့်53စီးစိမ်43တက်တော်96နှစ်မှာအနိစ္စရောက်ပါတယ်နန္ဒတော်တင်လာတာပါတက္ကရာ309ခု AD 389ခုနှစ်မှာသားတော်ကြောင်သူရဲ့မင်းဖြစ်ပါတယ်ဤမင်းဟာအိမ်နှိမ့်55စီးစိမ်25တက်တော်80မှာအနိစ္စရောက်ပါတယ်နန္ဒတော်ကတော့ဗုဒ္ဓဟူသားပါတက္ကရာ334 AD 412မှာသားတော်တည်တံမင်းဖြစ်တော်မူပါတယ်
အိမ်နေ35စီးစိမ်20ခွန်တက်တော်62နှစ်မှာနိစ္စရောက်ပါတယ်နန်းတော်စနေသားပါတည်တံမင်းမရှိလျင်ရခမန်မုခမန်တရေဟုတော်အမတ်3ယောက်ကနန်းလူကြပြီးတရေမက်ကနိုင်တဲ့အတွက်မင်းပြူပါတယ်တရေမင်းကအိမ်နေ33စီးစိမ်55တက်တော်88မှာနိစ္စရောက်ပါတယ်နန်းတော်ကျတာပရိပါတက္ကိ416 AD 494ခုနှစ်မှာတည်တံမင်းမြည်ကိုမုမတ်တရားရှာဖွေပြီးတရမွန်ဖျားမီဖြင့်နန်းတင်ပါတယ်အိမ်နေ60စီးစိမ်20နှစ်တက်တော်80နှစ်မှာနေစာရောက်တော်မူပါတယ်နန်းတော်တောက်ကြတာပါတက္ကိ438ခု AD 916ခုနှစ်မှာတားတော်တိုက်တိုင်မင်းဖြစ်ပါတယ်အိမ်နေ45စီးစိမ်ခွန်တက်တော်52နှစ်မှာနေစာရောက်ပါတယ်နန်းတော်စနေသားပါတက္ကိ445 AD 923ခုနှစ်မှာတားတော်တီလေကြောင်ငယ်မင်းဖြစ်ပါတယ်အိမ်နေ35စီးစိမ်ကိုတက်တော်45မှာနေစာရောက်ပါတယ်နန်းတော်တင်းလာပါတက္ကိ454 AD 932ခုနှစ်မှာညီတော်တီလေပိုက်မင်းဖြစ်ပါတယ်အိမ်နေ20စီးစိမ်15တက်တော်35မှာနေစာရောက်ပါတယ်နန်းတော်စနေသားပါတက္ကိ469 AD 940ခုမှာညီတော်ခန်းလောင်မင်းဖြစ်ပါတယ်အိမ်နေ32စီးစိမ်10တက်တော်42ခုနှစ်မှာအနိစ္စရောက်ပါတယ်နန်းတော်တောက်ကြတာပါတက္ကိ489 AD 959ခုနှစ်မှာညီတော်ခန့်တက်မင်းဖြစ်ပါတယ်အိမ်နေ39စီးစိမ်စနစ်တက်တော်51နှစ်မှာအနိစ္စရောက်ပါတယ်နန်းတော်ဝထူးသားပါတက္ကိ491 AD 969မှာတားတော်ထွန်းတိုက်မင်းဖြစ်ပါတယ်ထွန်းတိုက်မင်းဟုတွင်မုံမှာမင်းဖြစ်စဉ်လက်ထုံမင်္ဂလာပြုပြီးမင်းကြီးဝေလေတော်ရွှေဖြင်လေတိုက်၍လွင့်သည်ကိုနွားတို့လန့်၍ပြေးလျင်ထုံခွင်တို့ကြ၍ကွယ်လွန်သောကြောင့်ထွန်းတိုင်မင်းဟုတွင်ပါတယ်အိမ်နေ35စီးစိမ်73တက်တော်48ခုနှစ်မှာအနိစ္စရောက်ပါတယ်နန်းတော်တင်းလာသားပါတက္ကိ904 AD 982ခုနှစ်မှာတားတော်ထွန်းပြင်းမင်းဖြစ်ပါတယ်လက်ထုံမှုကိုပြစ်ထားတဲ့အတွက်နောက်မှာထွန်းပြင်းမင်းဟုတွင်တာပါအိမ်နေ30စီးစိမ်16တက်တော်46မှာအနိစ္စရောက်ပါတယ်နန်းတော်ကျတာပရိသပါတက္ကိ920 AD 998ခုနှစ်မှာတားတော်ထွန်းချင်မင်းဖြစ်ပါတယ်လက်ထုံမှုကိုပြန်လည်ချစ်မြတ်နိုးသောကြောင့်နောင်တော်ထွန်းချင်မင်းဟုတွင်တာပါအိမ်နေ20နှစ်စီးစိမ်15တက်တော်39ခုနှစ်မှာအနိစ္စရောက်ပါတယ်နန်းတော်ဗုဒ္ဓဟူသားပါတက္ကိ935 AD 673ခုနှစ်မှာထွန်းချင်မင်းမရှိလျင်မုမတ်မိဖုရားများညှိ၍တင်ခရာဇမိဖုရားဆရာကိုမင်းမြောက်ကြပါတယ်ပုပ္ပဆောယံဟုအမည်တွင်ပါတယ်ထွန်းချင်မင်းသားတော်ရွှေဦးသီးမှာယူကြည်အောင်ဆောင်ပြီးရှောင်းနေရပါတယ်မင်းယုံမဟုတ်သဖြင့်မင်းမဂီဒီနတ်မှာစကားမပြောသောကြောင့်မုမတ်များကိုရှောက်ပြီးလျင်မင်းယုံမင်းစင်မပြတ်ကောင်းဟုဆိုကာမင်းသားရွှေဦးသီးကိုတမိတော်နှင့်လက်ဆက်ခါအင်းရှိရာပြီးပါတယ်နန်းသက်29နှစ်ရှိသောအခါ962ခုကိုဖြို၍အတူ2ခုထားပါတယ်တက္ကိဖြိုတဲ့နှစ်မှာပင်အိမ်နေ30နှစ်စီးစိမ်20ခွန်တက်တော်59မှာအနိစ္စရောက်ပါတယ်နန်းတော်အင်္ဂါသားပါတက္ကိသူ2ခု AD 640ခုနှစ်မှာတမက်တော်ထွန်းချင်မင်းသားရွှေဦးသီးမင်းဖြစ်ပါတယ်အိမ်နေ35စီးစိမ်7နှစ်တက်တော်49ခုနှစ်မှာအနိစ္စရောက်ပါတယ်နန်းတော်ကျတာပရိသပါတက္ကိ14 AD 652ခုနှစ်မှာညီတော်ပိတ်တုံမင်းဖြစ်ပါတယ်အိမ်နေ41စီးစိမ်8တက်တော်49မှာအနိစ္စရောက်ပါတယ်နန်းတော်တောက်ကြတာပါတက္ကိ22 AD 660ခုနှစ်မှာတားတော်ပိတ်တောင်းမင်းဖြစ်ပါတယ်အိမ်နေ20နှစ်စီးစိမ်90တက်တော်82နှစ်မှာအနိစ္စရောက်ပါတယ်နန်းတော်စနေသားပါတက္ကိ90နှစ် AD 910မှာညီတော်မင်းခွေးမင်းဖြစ်ပါတယ်အိမ်နေ90စီးစိမ်6တက်တော်61နှစ်မှာမြင်းကျွေးလုတ်ကြံပြီးအနိစ္စရောက်ပါတယ်နန်းတော်တင်းလာသားပါတက္ကိ88 AD 916မှာမြင်းကျွေးမင်းဖြစ်ပါတယ်မင်းခွေးမင်းကိုလုတ်ကြံပြီးနန်းတော်တို့ဝင်ကခက်တီတီဖြင့်မင်းလုံနေတာပါသူ့လိုမလိုက်တဲ့သူတွေကိုခကြမ်းကြမ်းနှိတ်ကုတ်သဖြင့်သူ့လိုကိုလိုက်ကြရပါတယ်အိမ်နေ21စီးစိမ်10တက်တော်31မှာအနိစ္စရောက်ပါတယ်နန်းတော်စနေသားပါတက္ကိ88 AD 926ခုနှစ်မှာတင်္ကာမင်းဖြစ်ပါတယ်သူကတော့မင်းယိုးပါမင်းကျွေးမင်းမရှိတဲ့အခါမှာမုမတ်များကထွန်းချင်မင်းမြည်တင်္ကာမင်းကိုရှာ၍နန်းနေကြပါတယ်အိမ်နေ53စီးစိမ်8တက်တော်62ခုနှစ်မှာအနိစ္စရောက်ပါတယ်နန်းတော်ဗုဒ္ဓဟူသားပါတက္ကိ96ခု AD 934ခုနှစ်မှာတင်္ကာမင်းသားတော်2ပါးနန်းလူကြရာအကိုသိန်းခွန်နိုင်၍နန်းတက်ပြီးညီတော်ကစလီရက်မှာပုံနေရပါတယ်သိန်းခွန်မင်းကအိမ်နေ40နှစ်စီးစိမ်10တက်တော်52နှစ်မှာအနိစ္စရောက်ပါတယ်နန်းတော်အင်္ဂါသားပါတက္ကိ106 AD 944ခုနှစ်မှာတားတော်ရွှေလောင်းမင်းဖြစ်ပါတယ်
အိမ်နေ35စီးစိန်ကိုတက်တော်44နှစ်မှာအနေဆာရောက်ပါတယ်နန်တော်ဗိုလ်တဖူးသားပါတက္ကီ135 AD 953ခုနှစ်မှာတားတော်ထွန်းထွင်းမင်းဖြစ်တော်မူပါတယ်တောကစားရာမှာမြင့်ထက်ကကြပြီးရှားညောင်စုကအနေဆာရောက်ပါတယ်အိမ်နေ26စီးစိန်ကိုတက်တော်35နှစ်မှာအနေဆာရောက်ပါတယ်နန်တော်စနေသားပါတက္ကီ124 AD 962ခုနှစ်မှာတားတော်ရွှေမောင်မင်းဖြစ်ပါတယ်အိမ်လေး19စီးစိမ်23တော်40နှစ်မှာနေစာရောက်ပါတယ်နန်တော်ချတာရိသားပါတက္ကီ142 AD 985ခုနှစ်မှာညီတော်မွန်လက်မင်းဖြစ်ပါတယ်အိမ်လေး39စီးစိမ်19တက်တော်56ခုနှစ်မှာအနေစာရောက်ပါတယ်နန်တော်ဗုဒ္ဓဘူးသားပါတက္ကီ164 AD 802ခုနှစ်မှာတားတော်စောခင်နှစ်မင်းဖြစ်ပါတယ်အိမ်လေး36စီးစိမ်29တက်တော်63ခုနှစ်မှာအနေစာရောက်ပါတယ်နန်တော်တင်းငွေသားပါတက္ကရီ192ခု AD 829ခုနှစ်မှာတားတော်ခဲလူမင်းဖြစ်ပါတယ်အိမ်နေ35စီးစိမ်79တက်တော်50နှစ်မှာအနေစာရောက်ပါတယ်နန်တော်တင်းငွေသားပါတက္ကရီ208 AD 846မှာညီတော်ပြင်မာမင်းနန်းတက်ပါတယ်နန်းတက်ပြီး3နှစ်ကြာလျင်ယခုပကံမြို့ကိုတက္ကရီ2017မှာတည်ပါတယ်အိမ်နေ45စီးစိမ်30နှစ်တက်တော်80နှစ်မှာနေစာရောက်ပါတယ်နန်တော်တင်းလာသားပါတက္ကရီ240 AD 886မှာတားတော်တက်နဲ့မင်းဖြစ်ပါတယ်အိမ်နေ28စီးစိမ်28တက်တော်56မှာစလီမင်းခွေးလုတ်ကြံပြီးနေစာရောက်ပါတယ်နန်တော်တောက်ကြသားပါတက္ကရီ268 AD 894ခုနှစ်မှာစလီမင်းခွေးမင်းဖြစ်ပါတယ်အိမ်နေ90စီးစိမ်9တက်တော်59မှာနေစာရောက်ပါတယ်နန်တော်စနေသားပါတက္ကီ289 AD 924မှာတားတော်သိန်းခိုမင်းဖြစ်ပါတယ်။တောကစားသွားရင်စာ၍တခွားသည့်ကိုစွတ်စားရမှာတောင်တူကြီးရိုက်၍အိမ်နေ29စီးစိမ်16တက်တော်42ခုနှစ်မှာနေစာရောက်ပါတယ်။တက္ကီ293ခု AD 946မှာညောင်စောရဟန်မင်းဖြစ်ပါတယ်။ဒီမင်းဟာသိန်းခိုမင်းကိုရိုက်တက်လိုက်တဲ့တောင်တူကြီးဖြစ်ပါတယ်။တောင်တူကြီးမင်းဟူ၍လည်းတွေ့ပါတယ်။အိမ်နေ45စီးစိမ်30တက်တော်98မှာအနေစာရောက်ပါတယ်နန်တော်ဗိုလ်တဖူးသားပါ AD 991မှာကိုစော်မင်းဖြစ်ပါတယ်ကျောင်းပြူရက်မှာဖွာတဲ့အတွက်ကျောင်းပြူမင်းတို့လည်းတွေ့ပါတယ်အိမ်နေ58စီးစိမ်20နှစ်တက်တော်80မှာနန်းကြပါတယ်တားတော်နော်ထားမင်းစောလက်ထက်မှာရဟန်းမင်းဖြစ်၄နှစ်ဖြစ်ပါတယ်နန်းကြနေတဲ့31နှစ်ပေါင်းတော်တက်တော်115နှစ်မှာအနေစာရောက်ပါတယ်နန်တော်တနင်္ဂနွေသားပါတက္ကီ348ခု AD 1013ခုနှစ်မှာကျောင်းပြူမင်းကိုနန်းချပြီးကြီးစိုးမင်းဖြစ်ပါတယ်တောသားကြီးပဲထွက်နေပြီးမုတ်ဆိုးမှတမင်နဲ့မှား၍မြပြင်းပြစ်တက်၍နေစာရောက်ပါတယ်အိမ်နေ28စီးစိမ်6တက်တော်28ဖြစ်ပြီးနန်တော်မှာအင်္ဂါသားဖြစ်ပါတယ်တက္ကီ354 AD 1019ခုနှစ်မှာညီတော်စကလေးမင်းဖြစ်ပါတယ်ညီတော်နော်ထာမင်းနဲ့စီချင်းထိုး၍အိမ်နေ28စီးစိမ်20ကတက်တော်53မှာနေစာရောက်ပါတယ်တက္ကီ389 AD 1044မှာအနော်ထာမင်းစောနန်းတက်ပါတယ်နန်းတက်ခင်သူခမဲတော်ကျောင်းပြူမင်းအားနန်းနေပါတော့လဲခမဲတော်ကမလို့လို့ဘူးညင်း၍တားတော်နန်းတက်ရပါတယ်အနော်ထာဘရင်ဖြစ်ပြီးသူခမဲတော်အားရဟန်းမင်းတင်မြောက်ပါတယ်တောစားထွက်ပြီးအပြန်အောင်သာရက်မှာကျွဲအိုင်း3ရန်နေ၍ဖမ်းစဉ်ကျွဲအိုင်းခတ်၍အိမ်နေ33စီးစိမ်44တက်တော်85မှာအနေစာရောက်ပါတယ်နန်တော်အင်္ဂါသားပါတက္ကီ421 AD 1089မှာတားတော်စောလူနန်းတက်ပါတယ်အိမ်နေ30စီးစိမ်9တက်တော်35မှာအထိန်တော်သားငရမန်ကွက်မြက်၍နေစာရောက်ပါတယ်နန်တော်ဗိုလ်ထူးသားပါတက္ကီ426 AD 1084မှာကျစစ်သားမင်းဖြစ်တော်မူပါတယ်အိမ်နေ33စီးစိမ်29တက်တော်62ခုနှစ်မှာအနေစာရောက်ပါတယ်နန်တော်အင်္ဂါသားပါတက္ကီ455 AD 1173မှာမြည်တော်အလောင်းစီသူမင်းဖြစ်ပါတယ်အိမ်နေ15စီးစိမ်85တက်တော်90မှာနေစာရောက်ပါတယ်နန်တော်ကျတာပရိသတ်ဖြစ်ပြီးနန်းတက်လည်းရှိပါတယ်လောင်းစီသူမင်းလွန်တော်နေရသူကနောင်တော်မင်းရှင်စိုးဟိုတည့်ရဲ့နန်းတင်ပြီးစစ်ခတ်၍တက်လိုက်ပါတယ်ထို့နောက်တက္ကီ930 AD 1160မှာနေရသူမင်းဖြစ်ပါတယ်ကလားလိုလုံးကြံ၍အိမ်နေ50နှစ်စီးစိမ်3တက်တော်55မှာအနေစာရောက်ပါတယ်နောင်တော်ကလကြာမင်းဟုတွင်ပါတယ်နန်တော်စနေသားပါတက္ကီ933 AD 1180ခုနှစ်မှာတားတော်မင်းရင်နေရသိန်ခနန်းတက်ပါတယ်
အောင်စွာငယ်လုံကြံ၍အိမ်လေး38စီးစိမ်3တက်တော်41မှာအနိစ္စရောက်ပါတယ်နန်တော်တနင်္ဂနွေသားပါတက္ကီ936 AD 1165ခုနှစ်မှာညီတော်နရပတိစီသူမင်းဖြစ်ပါတယ်အိမ်လေး39စီးစိမ်39တက်တော်84ခုနှစ်မှာအနိစ္စရောက်ပါတယ်နန်တော်အင်္ဂါရပါတက္ကီ983 AD 1217ခုနှစ်မှာတားတော်ဇေယသင်္ခမင်းဖြစ်ပါတယ်မေတော်ကနန်းတောင်းပန်များသောကြောင့်တထောင်များမိမှုလည်းတွင်ပါတယ်အိမ်နှိမ်39စီးစိမ်23တက်တော်60မှာအနိစ္စရောက်ပါတယ်နန်တော်အင်္ဂါသားပါတက္ကီ996 AD 1235မှာတားတော်ကြစွာကဓမ္မရာဇာအမည်ဖြင့်နန်းတက်ပါတယ်အခါစပါတန်မြက်ဖြင့်ကစားစဉ်တန်လျက်စု၍အိမ်နှိမ်41စီးစိမ်16တက်တော်59မှာအနိစ္စရောက်ပါတယ်နန်တော်တင်လာသားပါတက္ကီ612 AD 1251မှာတားတော်ဥဇနာမင်းဖြစ်ပါတယ်စင်ပေါ်မှပြုတ်ကျ၍အိမ်နှိမ်39စီးစိမ်5တက်တော်38မှာအနိစ္စရောက်ပါတယ်နန်တော်ဗုဒ္ဓဟူသားပါတက္ကီ619 AD 1256ခုနှစ်မှာမင်းခွေချေးခေါ်နရပတိခေါ်တရုတ်ပြည်မင်းကိုအမတ်ကြီးရသတင်းကြံတို့အဖွဲ့ကနန်းတင်ပါတယ်တရုတ်စစ်ပြည်ရင်ပြည်ရောက်ပြည်စားတည်ဟသူကစားတော်ပွဲတွင်စိတ်ခတ်၍စားခိုင်းသောကြောင့်အိမ်နှိမ်16စီးစိမ်31တက်တော်40မှာအနိစ္စရောက်ပါတယ်နန်တော်တနင်္ဂနွေသားပါတက္ကီ648 AD 1289မှာတားတော်ဒလာသားကျော်စွာမင်းဖြစ်ပါတယ်ကျော်စွာမင်းကိုမြင်းဆိုင်ညီနောင်3ပါးကနန်းချ၍အိမ်နှိမ်28စီးစိမ်7တက်တော်40မှာနန်းကြပါတယ်နန်တော်တင်လာသားပါမင်းကျော်စွာနန်းကြသောတားတော်စောနှင့်မင်းပြူပါတယ် AD 1299ခုနှစ်မှာပါအိမ်နှိမ်20စီးစိမ်32တက်တော်52နှစ်မှာအနိစ္စရောက်ပါတယ်နန်တော်စနေသားပါတက္ကီ692 AD 1325မှာတားတော်စောမွန်နှင့်မင်းဖြစ်ပါတယ်အိမ်နှိမ်21စီးစိမ်38တက်တော်59မှာအနိစ္စရောက်ပါတယ်ဟုတ်ကဲ့အခုပြောသွားတာတွေကတော့ပကံမင်းဆက်50-60ပါအကြမ်းပြင်းပြောသွားတာဖြစ်ပြီးပကံရာဇဝင်ထဲမှာထင်ရှားတဲ့အဖြစ်အပျက်နဲ့ထင်ရှားတဲ့မင်းတွေအကြောင်းကိုတော့နောက်ထပ်ဗီဒီယိုလေးတွေလုပ်ပြီးပြောပြအောင်မှာဖြစ်တဲ့အတွက်စောင့်မျှော်နားဆင်ပေးကြပါဦးလို့ပြောကြရင်အားလုံးကိုကျေးဇူးတင်ပါတယ်